ซาวิตอกพี่โหลอืมตาออกมาဖြစ်ပါတယ်ซาวิตอกพี่ไม่กล้าหรอกทุบๆมาทุบไว้ซาวิตอกทุบๆไว้เอาแล้วทุบอยู่ပါพี่ซาติแล้วอ่ะเนาะอันนั้นไม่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 
အခုဆိုကျွန်တော်တို့မောင်မောင်ဖိုက်မိုင်းရောက်နေပါတယ်အဲ့ဒီပေါ်ပါသွားပါမယ်ခါလေးအရှာပါအာကျေတော့ဟိုကုလာကြီးခွဲလောက်ပဲရှိပါသေးတယ်ရတုတော့တော်တော်ကောင်းနေပြီဗျအာလိုချင်ရရင်အဲဖုန်းကောက်ကောင်းပါဘူးဘုလိုလေဟာဟာဟာအာဟောဟုတ်ကဲ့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 ပါဟုတ်ကဲ့ဒီလိုပါဟုတ်ဘူးလာလို့နိခါတော့အဲ့နဲ့ဘုလိုချက်ကြတော့ချက်ကြတကယ်ပဲကိုကြီးကတော့ရောက်တော့ကြောင်းဘာပဲတော့ဖက်နေပါရှင်ဒီတော့တော့ရောက်နေပါတော့ပြေးကြပါတော့ဆိုရင်တော့ဖြစ်ကျွန်တော်တို့ဟာပျော်ပွဲမှာအာနေလေတာဆားမှာဖြစ်ပါရဲ့ပျော်ပွဲကညာကြီးဆိုရဲ့အဆိုင်ဖြစ်ပါတယ်ညာကြီးတော့ကလည်းရိုက်ပါရဲ့ကျွန်တော်လည်းရိုက်ပါရဲ့ညာကြီးမှာပြီးဆွဲပါမယ်ကျွန်တော်တို့ဖြစ်လဲကြအောင်အားဆိုမနဲ့ကတည်းကဘာမှမစားသေးဘူးတောက်လျှောက်ပေါင်းလာဆိုတော့ပိုက်စားနေပြီညာကြီးပါညာကြီးကညာကြီးပါပဲဗျာကျကျော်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 ชาบีเนี่ยที่อดีตต้องขึ้นไปเลยที่อาญาญีเนี่ยที่ก็สเปเชียลเมนูอ่ะตัวทรีต้องขึ้นไปเลยน้องตะโกอัธสัจจะต้องทานไปมีเบ้เนี่ยนี่ต้องทานขึ้นไปเยอะป่ะเลยตกหูป่ะเลยทําไมป่ะเลยนําไปป่ะเลยสิป่ะนําไปไม่ใจได้ดูแชร์ลงได้ป่ะเออจ้าก็ใส่ตาป่ะเออจ้าก็เจ็ดจ่อป่ะเน็ตตอสวะเน็ตตอสเวทอะไรเออพอแล้วสเล่สเล่ตอฮูตอฮูโตทําไมตอสไรส์เลฟฮิโจวะไคโจเนี่ยไม่รู้หรอกอ่ะ
ကြည်စာဒီပဲကြည်စာပါပါပါလေကျွန်တော်နိုင်ပြီပါအများကြီးဆိုတဲ့ဆိုင်မှာစားတော့ပြီးတော့အခုနေ့တက်တာစားပြီးတော့ကျွန်တော်ချစ်ချက်မှာဖြစ်ပါတယ်ကျွန်တော်ကလောသွားဖို့က2နာရီခွဲ3နာရီတော့လိုပါသေးရဲ့ Yes အဲ့တော့ကလောရပါမယ်ပြီးပါမယ် A few moments later အခုဆိုရင်ကျွန်တော်တို့ကရှမ်းတောင်တန်းစီရောက်ပါပြီကိုလေးတကွာနားနေရပါ။ drone shot ရိုက်ဖို့ပါ။ကျောင်းတန်းလေးညမ်းမိုက်ပါတယ်ကျွန်တော်တော်တော်လေးကိုမိုက်ပါတယ်။အခုဆိုရင် drone shot ရိုက်နေပြပါတယ်ဟာ။咖喱再来一包，咖喱的牛腩，来。这边也蛮好吃的，你喜欢？爆吗？偏软的，爆吗的？咖喱的牛腩上，上这里的。好啦，你家多少人家？ဒီကလေးကိုကြိုက်ပြီးယူလာပြီးတော့ဖောက်နေရပါဘူးခုရှမ်းပြည်သွားတဲ့လမ်းမှာစိတ်ဝင်စားစရာအကောင်းဆုံးဆိုင်းဘုတ်တစ်ခုတွေ့ရပါတယ်ဗျာအရာမိုက်ရဲ့ရာလည်းမိုက်ရဲ့ဘာလဲဆိုတော့ဒီမှာမိတ်ဆွေချီးမပါရဟမ်နော်ဒီဟာဆောင်းရဲမိုက်ပါတယ်အရာမိုက်ပါတယ်သူလုံးဝတစ်ခုတည်းနဲ့အရင်နဲ့ထိသွားပါရဲ့ဗျာအားမိုက်ပါရဲ့ဝါကျွန်တော်ကလောရောက်ပါပြီဗျကျွန်တော်ကလောရောက်ပါပြီရတူဦးကရောက်အရင်အေးပါရဲ့ကျွန်တော်အဲကွန်ထည့်တော့ပြီးပါပြီဗျတော်တော်အေးအေးရဲ့ကျွန်တော်ဟိုတယ်ရောက်ပြီအခုဟိုတယ်မှာပစ္စည်းချမယ်ချပြီးတော့တနေရာသွားဖို့လုပ်ခဲ့ပါရဲ့14ကီလိုမောင်းလိုက်အဲ့လိုဆို Finally We are safely arrived. I'm mad. Joey, ခုကျွန်တော်ဟိုတယ်သွားနေပါတယ်ဗျ။ဟုတ်ကဲ့ပါ။သွားနေအောင်ရောက်ပြီလေဘရို။ဟိုတယ်မဟုတ်အခန်းသွားနေရအခန်းသွားနေရ။ဟိုတယ်လေးတွေကရှယ်မိုက်ပါတယ်ကျွန်တော်တို့ကောင်းမလင်းနဲ့လာရင်တရားလိုလိုကောင်းလင်းနေရလေးပါ။အခုကကောင်းလင်းနဲ့လာတော့ဘာ။အခုကကောင်းလင်းတော့ရောက်ပလားဘောနော်။နာဖင်Nothing about it. Tell me, I'm here. Take off, take off. Take off all your clothes. A few moments later. Oh, John, how cool, wa? In the next level, wa? Wa, glow you by, wa? Okay, bye. Chen ya, Lina, you know ma? Lina, you ba? Lina, you. Oh, then on Monday, the sale, ya, wa, ya, wa, bi. Yeah.temperature ကျတော့ကျွန်တော်နေနေသိရတော့23လောက်ရှိပါပဲ။အရင်တော့84နေလို့ခေါင်းနေပါရဲ့။ဟင်းလာလား။ဒါပေါ့။ဝါကျွန်တော်တို့ view point ရောက်ပါပြီဗျ။အခက်အခဲခဲနဲ့တော့တက်လိုက်ရပါရဲ့။အခု Dubai ဟိုသွားပါမယ်လမ်းလျှောက်ပါဦးမယ်ကျွန်တော်တို့ဟိုကားပေါ်ဟိုအနေအောင်နေတက်လာတောင်းတဝက်လောက်ရောက်တယ်တန်းတဝက်ကို7မိနစ်15မိနစ်လောက်ကလမ်းလျှောက်မယ်ပြောရပြအလမ်းလျှောက်မယ်ဆက်ဆက်လေးတစ်ဖြက်နှစ်ဖြက်ပေါ့နော်အဲ့ဒီလောက်မယ်ဆက်ဆက်ဆက်လောက်ပါပဲကျင်းနေဘာမှမဖြစ်ပါဘူးလမ်းပိတ်ပါဘာရဲ့แคนอ่อเย่ไนคอเย่อ่ะ
So near, you know, like mic by DAD. So I mic the camera in here by Emma. Diga, you know, camera, Diga mobile, camera, not got Lua Diga. You know, camera, not got Lua Choi, double Choi. Choi, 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 ပါပဲကျွန်တော်ရိုက်ဖို့ကျွန်တော်အချိန်မရောက်သေးပါဘူးနေရလဲစကောင်းနေနေဝင်တော့မယ်ကျွန်တော်ခတ်တွေ့နေပါတယ်အဲ့တော့နာမည်ကြောက်လဲကလောဘူးပိုက်ပါနည်းနည်းအောင်ပါအဲ့လူကြီးရေးစပက်တေးရှင်ပါလူကြီးရေးရီလက်တီပါလူကြီးရေးရီလက်တီပါအဲ့တော့အပြည့်ပါပဲအဲ့တော့ ကျွန်တော်အခုနေဝင်သားရက်နေရက်ဝင်သားပြီညာ9:00ခွဲအဲ့လောက်ရှိပြီညာဝင်သားရက်အဲ့ရတော့အေးလာရယ်ပုံမှန်ထက်အေးလာရယ်အဲ့ကျွန်တော်စ7:00ဆီယက်ကနေပြီးတော့အခုကိုလောက်ဖြစ်သွားပြီဗျအခုလောက်ဖြစ်သွားပြီတော်တော်များများလည်းပြန်တော့မယ်ခဏညာကျွန်တော်လည်းပြန်တော့ဘာလို့ဆိုတော့ဒါအောင်ဆရာမနဲ့ဆိုရင်တော့တနားရီလောက်ကြာမှာဆိုတော့ညာဖြစ်သွားလိမ့်မယ်ဗျအဲ့ဒါကျွန်တော်ဟိုတယ်ကိုပြန်မယ်ဟို
ားရဲဆိုတော့အရှော့လေးကိုနည်းနည်းလေးဆက်ကြည့်မယ်ဆက်ကြည့်မယ်အဲ့ဒီလောက်ကြည့်မယ်ပြီးရင်မနေ့ဖြန်ကိုဆက်သွားပါမယ်ဒီနေ့ကတော့တနေ့လောက်ခီးပန်းလာရဲမနေ့ကလေးကကျွန်တော်တောက်လျှောက်လာဆိုတော့အဲ့လောက်ပါပဲဗျမနေ့ဖြန်ပြတ်ပြောင်းမယ်ဗျတာတာNever te drogi, а не жертвик Xanax Мама их вела, но не в тиду на нас Говори мне, ляпну сонаку